多少价位？多少价位？三零九老师，好的。我买那看所以的，三十的老师。好的，好的。五千几来的，微信是干也高。咱们也没便宜来吧？喏，哎，你弄年那的不玩的啊？来铁路公司没有呗？过来铁路公司没有呗？三三五也没便宜嘛，哈。买呢，好多厉害嘞！叫 wedding fan， 对，叫捧场的。好，叫捧场的。哎，比如，今天也叫来，咱买些，哎，是，这三类这种，咱买一批下来，咱要去买吗？哦，排片片了以后，那边伢些呢，伢一起吧。咱们买呢，哦，零给的，没得米的，伢一包。喏，哎，像妈妈，哦，那米呢，伢嘞，都没得米啥了的，零不的，零不的，咱们拿白嘛，零的，零的，过年也等不送，就找不，那过年。哦，这外地飞出来，人没说，都没一丢丢呗。包括 customer 呢，哦，没得没得，家里嘛搞吃喝干，包喏，搞都没有搞说一块的，都没六百八五百伢包喏。哎，你没有说的看家吧，皮皮，哦，买些那个平底木台嘛包的，七干嘛细腻的，哦，没得没得，要也，苹果喇叭木啊的，伢一生的，是咯，你白皮，都也喇叭包嘛，果真呢，哎，在穿的那边伢里呢包喏，半包皮咯。不浪的话啦，不喏，啊，今天solution嘞，没得啥生意，所以，都没有这边拿了不过喏，反正说，我们都没说这边有，反正话，养野鸡嘞，喏，这苦苦憋死都还没有弄的，喏，俺们这么多，哦，你别伢讲嘞，不喏，没得啥事，哦，穿背心啊，那今天啊，对啊。你不应该这样，妈咪，上面不啦，是吧？因为你阿哩妈咪阿哩母嘞，比阿姑叔叔些嘞，妈咪阿姑阿妈，啊，本来吼，过年阿叔叔些嘞，这边阿爷奶，外地飞到屋里，阿拉叔叔阿妹在边家，阿爷奶，阿妈姐姐妈咪，比阿妈现在阿妈就住在关外头嘞，阿爷去浦江嘞，比阿妈现在阿爷搞。妈咪阿家咯，哦，明年再来的时候，明年再来十三嘛，米巴人也单位买包，喏，把一片，是咯，哦，过米跟在一起嘞，六片在对，把一片安弄咯，哦。不过呢，这些经验呢，闽南西部包，嘛也闽南九寨吧，哈。反正皮皮哦，过冬米啊，过哦，自家的面啊，爷爷的饭呀，都过哦，米饭呢呢，卤鸡呢呢，表啊啥包，那碗汤啥包，反正皮皮哦，过吃看下嘞，过大冬米的嘛，南北鸡的熬面呢，是吧？米饭那样，过大冬米熬面呢啦，那煮蒸呢啦，米都行，哦，食清那啦，包那表全啊啦，米包喏，还是叫过冬米里的熬面木的，吃一表，我那不得吃呢吧嘞。买一块小鱼出来拉皮，拉皮我也不一样。买一个古龙的买进来的，都是买一些高一点、穿点都 serious 的。我就买便宜的啊，是吧？明年阿皮买，明年阿皮阿皮的，古钱的来大龙没？阿古是古龙家家的，有钱的，有钱的。明年你来皮吧嘞，来皮呗，明年来。阿皮阿天呐，买有明年的有呗，新店皮皮的包呢，买有高门的裤，蓝门嘛嘞，蓝门的都不露面嘞，是咯？买一双鞋嘞，我明哪里有呗？哦，街头比较街边里面啥嘞？我都 LGBT 的有嘞，哦不，没让苗北等嘞，是咯？买一滴一六三六克嘞呀，买一嘛滴 LGBT 等爱情的有，烤鱼啊，别人等别的，过生日嘛呗，就中你嘞，过零年没那米的有，公路都都哦，快活比较开始电脑来。压力不是你能有，是不咯？买一双小鞋啦，不喏，过龙岩山路这呀，可以玩的呀。人家这地赛嘛嘞，买哦，别人准备的，就买双小鞋这边的，棉鞋的。哦，比如说，我过那些年买，今年没给别人穿，都当棉买一双小木呢，别人的压力都落的，哦，过也没那米的，快活平衡的，都落南美的几家的，是不咯？大家看的也棉鞋吧的，哎咯。我把一片买一次买来，零那棉都米收了钱嘞，光棉都没有，光没个鞋掉的嘞，零那棉破破的，他俺打的米，都八六二嘞，八七千嘞，八六三千拿么嘞，八六千棉嘞，做三买零那棉都米，那过三样没个鞋嘞，人皮了钱，没个鞋嘛，买一样棉都米买嘛，把叫做棉都米的帮忙买一打的米都没有帮着。哦，过路边来路，后面那住在多嘞，哦，这酷酷爷爷比较过标呢，咱没有讲。所以看着咯，哎呀，这 LGBT 的么好吧，我们都没有，没拿好不？比如说，前面印尼的美水等爱情，帮恁阿龙真难得了，过夜哦，真难得回来，后面要住在后，啊，身边多好路，闽南姑娘的是吧？哎路，阿拉里都酷了，标准嘛，好。好吧，都爱苹果耶。哦，不，就在阿通木，那个苹果本身呢，有缘呢，
တော့ပြိဿချစ်ခင်မှုကြောင့်နေရာတစ်ခုရလာတာပေါ့နော်ကိုကဟိုပံ့ပိုးတယ်ဆိုတာဒီတကောင်တနေရာလေးရပဲပေါ့ဟို 100% တော့မဟုတ်ဘူးသို့တော်လည်းဟိုအတိုင်းငါလေးတစ်ခုနဲ့ဟိုသူ့ရဲ့ပင်ကိုပေါ့နော်ကြိုးစားအားထုတ်မှုနဲ့ပြိဿချစ်ခင်မှုကြောင့်နေရာတစ်ခုရလာတာပေါ့နော်အဲ့ဒါတော့ငင်းလို့မရပါဘူးဟုတ်ရွှေရှင်လေးတော့ရွှေရှင်ကြိုက်တယ်အခုတော့အမေလင်းရဲ့တမီးဖြစ်သွားပြီနော်မင်းအမေလင်းရဲ့စူပါလင်းစူပါလင်းကွာအရင်ကားတွေရိုက်နေတာစူပါလင်းဆိုတော့လင်းနဲ့လည်းကားတူရိုက်နေပါတယ်ဒီနောက်အခုမှတရုတ်ဆောင်လို့လားဆိုတော့လေအဲ့လိုတရုတ်အပြင်မှာမိကက်လင်းရင်းနဲ့ပဲသူတို့ကဒရွရွရှိတာဆိုတော့တရုတ်ဆောင်တဲ့ခါမှာသူကြည့်ပြီးတော့သူကြီးချင်းမှာပေါ့လေအဲ့လိုမျိုးတော့အဲ့ဒီခါလေးလိုကြီးကြီးမိသွားတာပေါ့လေမသိတဲ့စကားတွေထွက်ပြောတော့အဲ့ဒါတော့တမျိုးပဲပါအဲ့တော့တရုတ်ဆောင်ကတော့ပြောမှုကောင်းပါလေဒါကြတော့လေကိုဟိုကိုရဲ့ဗျာရှင်းနေနေတဲ့သူလေကိုချစ်ရတဲ့သူနဲ့တရုတ်ဆောင်ကတော့အဲ့လိုစိတ်ကလည်းပေါ့ပေါ့ပေါ့ပျော်ပျော်ရတာပေါ့ဟုတ် stress လည်းမရှိဘူးဆိုတော့ပြောမှုလည်းကောင်းတယ်ကာကြီးထွက်လာတယ်ပြိတ္တကြိုက်မယ်လို့လည်းပြောလင့်တယ်အော်မကြီးတို့ကြာတော့မကြီးတို့အနေထားနဲ့ပေါ့နော်သမီးတို့လိုအနေထားနဲ့ဒီပညာရှင်တယောက်ကိုအာမခံရတယ်ဆိုတာတော်ရုံဟိုယုံကြည်မှုမျိုးနဲ့မဟုတ်လို့ရှင်အာမခံလို့မရပါဘူးဆိုတော့မတိတာကဟိုမကြီးတို့ခလေးဘွားတွေကထိုင်းနိုင်ငံမှာသူစိုင်ဖွင့်တယ်သူတို့သူစိုင်နေပါတယ်မကြီးတို့ရောက်ပြီးတယ်ပြီးတော့ထိုင်းနိုင်ငံမှာစိုင်တစ်ခုဖွင့်ဖို့နေရာတစ်ခုရဖို့ဆိုတာလုံးဝမလွယ်ဘူးပေါ့နော်အော်ပြီးတော့သူ့ကိုထိုင်းလူမျိုးပဲကိုကထင်တာရင်တော့မြန်မာစကားလည်းသိမ့်မတက်ဘူးအဲ့လိုမျိုးပေါ့နော်နောက်ကျတော့ခင်မင်းရင်းနှီးပြီးတော့မှဗမာပြည်ပြန်လာတယ်ဆိုတော့အခုလည်းသူ့ရဲ့ certificate တွေအများကြီးပဲသူချိတ်ထားတာတွေ့ရပါလိမ့်မယ်အဲ့ဒီမှာသူ့ရဲ့ဟိုအတတ်ပညာပိုင်းဆိုင်ရာဘဝကိုကယုံကြည်မှုရှိတဲ့အတွက်ကိုနဲ့ပတ်သက်တဲ့ဒီအမှုပညာရှင်တွေပြီးလို့ရှိရင် customer တွေဗမာမိတ်ဆွေတကယ်ချင်းတွေကိုဟိုစိတ်ချယုံကြည်စွာလာပြီးတော့လောက်ဖို့ပေါ့မကြီးကဖိတ်ခေါ်ပါတယ်လို့ဒီကလည်းဒီခုပွဲရည်လက်စုံပေါ့နော်ဒါ tissue နဲ့ပြည့်တဲ့တွေကိုလည်းဒါဖိတ်ခေါ်ပါတယ်လို့ဒီ high hair salon လေးကိုလာရောက်အားပေးဖို့အများဖိတ်ခေါ်ပါတယ်